nga menu dan ai nama lingca nampunam pankum sumpa janji ne myo pai nan dong ti ba u su gong kha ya ma sedana wan nan kachin sia ma le ne yao adama chin mi tat phat khan ge ya da nga la ni ba cha la de kha a so ya ne kachin ne chin a phwe tu tu ga a mu man po pao yi sit si ni ja bin me ကျူးလုံးနဲ့တရက်ခန့်အစ်စ်ကတော့အခုထိကွယ်ပြောင်းနေသေးပါပြည်တွင်းစစ်ဖြစ်နေတဲ့မြန်မာပြည်မှာတောင်ပေါ်တိုင်းရင်းသားဒေသတွေမှာအမျိုးသမီးတွေအကြမ်းဖက်ခံရလေရှိနေသေးဖြစ်ပေမဲ့ကောင်းခါကျေးရွာမှာဖြစ်ခဲ့တဲ့ဒီလူမဆန်မှုကြောင့်တုံလုံးခြောက်ခြားမှုကအခုထိရင်ဆိုင်နေရသေးပါဂျပန်ခေတ်လိုခေတ်ဆိုးခေတ်ပြည့်ကြီးထဲမှာတော့အာရမချင်းလူသတ်မှုမျိုးမဖြစ်ခဲ့ဘူးတဲ့ဒီဒေသမှာစေတနာဝန်ထမ်းဆရာမလေးနှစ်ယောက်ရဲ့အဖြစ်ဆိုးကြောင့်အမျိုးသမီးတွေဟာတောင်ယာကိုတော့မသွားလာရဲကြဘူးလို့ရက်မိရက်ဖဆရာ S ကွန်အုံးကဆိုပါတယ်အမျိုးချလိုက်တော့အားလုံးကဒါတုံလုံးချောက်ချားလာတော့ဘောနော်ဒါမျိုးကကျုပ်ဒေတာမှလည်းတစ်ခါမှလည်းမဖြစ်ဘူးကြားလည်းမကြားဘူးလို့နော်โอเคဆက်ဆက်ကလေးကနေကျွန်တော်တို့ဂျပန်ခေတ်အဲဆူဆူဆူတို့ပြောတာတောင်မှဒါမျိုးမရှိဖြစ်ဘူးလို့နော်ဟိုတိုင်းရင်းသားဒေတာတွေမှလည်းဒါမျိုးကကြားလည်းမကြားဘူးဆိုတော့အဲမျိုးဖြစ်တယ်ဆိုတော့လူတွေကလည်းတအားကြောက်သွားကြတာပေါ့အစိုးရင်သွားကြတယ်ပြီးရင်အမျိုးသမီးတွေလည်းအဲဟိုတောင်းရွာတောင်းရွာဒီကိုလုံငန်းချန်နေမတွားရေးပေါ့အဲတစ်ခုခုဖြစ်မှဆိုလို့ပေါ့ဆိုတော့ကျောဒီဒေတာတစ်ခုလုံးကြတော့ဒါအဲဒါတုံလုံးသွားတဲ့အချိန်ထဲမှာရှိတယ်အဲဒီနေရင်ကြာရတော့မြေကြီးနာဂျမိုင်းကောင်စစ်ပြေးဒုက္ခတဲ့စကန်ကအသက်22နှစ်အရွယ်ခေါင်နှန်းဆန်နဲ့ဝိုင်းမော်ကအသက်20အရွယ်မရန်လူရရိုဟာ2014မေလမှာကောင်းခရွာလေးကိုရောက်လာပြီးဖျားကြောင်ဝင်းနဲ့ကဝါပြန်ကဆောင်းလေးမှာနေထိုင်ခဲ့ကြပါတယ်။ဇန်နဝါရီလ19ရက်နေ့မနက်ပိုင်းမှာအစိုးရရဲ့ခမာယ930ကျောင်းကောင်းခရွာလေးကိုရောက်ရှိလာချိန်မှာဒီစေတနာဝန်ထမ်းဆရာမလေးနှစ်ယောက်အဖြစ်ဆိုးနဲ့ကြုံခဲ့ရတာမှုရွာသားတွေကပူပြီးစိတ်မကောင်းဖြစ်ခဲ့ရပါတယ်။ဒေသခံတိုင်းရင်းသားတွေရဲ့အလုံးစုံဆုံးအချိန်ဟာဘယ်လက်နက်ကင်ထွက်မှရွာနာမှာမရှိတဲ့အချိန်ဖြစ်ပြီးကချင်နဲ့ရှမ်းပြည်နယ်ကအမျိုးသမီးတွေအကြမ်းဖက်ခံရတာအခုတချိန်ကပထမဆုံးမဟုတ်ပါဘူးလို့ကချင်ငိမ့်ငယ်ရေးကွန်ရက်ကခွန်ကြားကဆိုပါတယ်တက်ဆန်ရကိုတွားတိုင်ရင်လဲမအောင်မြင်တတ်တော်မှုဒီလိုအကြမ်းဖက်မှုတွေဟာမပြောက်ကွယ်ပဲဆက်ရှိနေတယ်လို့သူကထောက်ပြပါတယ်အဲ့တော့ယွာသားတွေအတွက်အလုံးချုံဆုံးချိန်ဆိုတာကကြတော့ဘယ်သူမှယွာထဲမဝင်တဲ့အချိန်ပေါ့ဘယ်လက်နဲ့ကင်မှယွာထဲမှာမရှိတဲ့အချိန်ကတော့အလုံးချုံဆုံးဖြစ်နေတယ်။ပြီးရင်ဒီကလည်းဒါပထမဆုံးအချိန်ဖြစ်တာလည်းမဟုတ်ဘူးပေါ့။အဲ့ဆီယမနှစ်ယောက်ကိစ္စရဲ့ပြီးတဲ့အခါမှာနောက်တနေ့မှလည်းပဲဒီနတ်မတူမှလည်းဖြစ်ခဲ့သေးတယ်ရှင့်။အဲ့တော့ပြဿနာကဘာလဲဆိုရင်စစ်တပ်ကတတ်ဆွဲရဆိုတဲ့အချိန်မှာဥမာကောင်းခါယွာဆိုလို့ရှိရင်အိမ်ခြေကနည်းနည်းလေးရယ်။ပြီးလို့ရှိရင်အဲ့လိုမျိုးတပ်သားတွေကယွာထဲမှာတနေ့ရရမှာပဲအိမ်ဒါအိမ်အကြီးကြီးဒါမှမဟုတ်လို့ရှိရင်လည်းတဲခုလို့ခုလို့ကောင်းတဲ့အိမ်တွေမှာစုပြီးမှတတ်ဆွဲလေးရှိတယ်ပေါ့နော်ဖြတ်ပြီးနေလေးရှိတယ်။တော်တော်များများအင်ရှင်နေမှာဆိုလို့ရှိရင်တော့ခုနလိုမျိုးဒီအမျိုးသမီးများအဓမ္မကျင့်ကြမှုမရှိဘူးဆိုလို့ရှိရင်တော့အခြားသောကိစ္စတွေကတော့အများအားဖြစ်လိမ့်ရှိသေးတယ်။အဲ့တော့တော်တော်များများကိစ္စတွေမှာတော့ဒီအမျိုးသမီးများအနေနဲ့လည်းဖွင့်ပြောလို့မရှိကြတာရဲ့ယောက်ျားလူတွေကလည်းဘယ်မှာသွားတိုင်မလဲဆိုတဲ့ကိစ္စမျိုးမသိတာရဲ့ပြီးလို့ရှိရင်သွားတိုင်ရင်လည်းအောင်မြင်မှုဘယ်တော့မှမရှိခဲ့တာတွေရဲ့အကြောင်းမလို့ဒီလိုကိစ္စမျိုးဆက်ဖြစ်နေတာလို့ပဲယူဆရဲ့ရှက်မူဆဲခေပန်ဆိုင်မြို့နယ်တွေကကောင်းခါရွာလေးဟာအင်ဂျီ30လောက်ရှိပြီးကချင်တိုင်းရင်းသားတရားကြုံနေထိုင်တဲ့ကြေးရွာလေးတစ်ခုပါ။ဒီဒေသဟာ KIA နဲ့အစိုးရတပ်တွေအပြန်အလှန်စစ်ဖြစ်နေကြပြီးမြန်မာအစိုးရတပ်စစ်ကြောင်းတွေရန်ဖန်ရန်ကဖြတ်သွားလို့ရှိပါတယ်။အစိုးရကြောင်းမရှိတဲ့ဒီရွာလေးမှာကချင်နှချင်းအဖွဲ့ချုပ် KBC အသင်းတော်ကကြောင်းဖွင့်ပေးထားတာ3လနဲ့ရှိနေပါပြီ။ခေါင်းနှန်းစင်နဲ့မရန်လူရုံနဲ့ရင်းနှီးတဲ့ KBC နန်းတောင်အသင်းတော်ကဆရာနော်တင်ကဆရာမလေးနှစ်ယောက်အကြောင်းကိုအခုလို့ပြောပြပါဗျာ။ကျွန်တော်တို့ကလည်းတကယ်ကိုအများတနာတယ်ဒီဆရာမတွေသူတို့ကြတော့ယူယူတာတာတခြားမင်္ဂလေးတွေနဲ့လည်းမတူဘူးသူတို့ကလိမ့်ပါတယ်။သူများနဲ့ဟဲလာဝါလာလည်းမနေဘူး။အိန္ဒိယရှိရှိနဲ့နေကြတာပေါ့။အဲ့လိုရှိတဲ့ဆရာမတွေကျတော့အဲ့လိုဖြစ်တော့စိတ်မကောင်းဘူး။အတတိယလည်းသူတို့မျက်ရည်တော့ကျလာ။ဇန်နဝါရီလ19ရက်နေ့ညဝတ်ပြုစုတောင်းပွဲမှာဆရာမလေးနှစ်ယောက်ကိုအသက်ရှင်လျက်နောက်ဆုံးတွေ့ခဲ့ကြတာပါ။လက်နက်ကင်တွေရွာထဲရောက်လာတဲ့အခါ
所以，苗里是多爱丽丝的，谁也骂你要哈。长大的要也没那边无必须当人，没出多少张，少嘛别偏一开呀个，苦路偏牛内人生个呀吧嘞。哎，印尼那起码，都是我的江口的佩里西家啵。别印尼新的来西的，所以都是话，哎，你的车应该里面的要来嘛，来一个来西的，所以都是。 啊，当罗家的，当那叫罗的，罗的要不不咯，那边人家都罗不咯，哎罗，啊当庙在土山的，当土不咯，哎罗家也的罗，哎都罗标的，哎罗哎罗家罗，哈达土库罗的库库碑是庙，都罗阿罗，哎的，多科技阿啵，什么鸟哎，你俩上过，大家都知道，大家嘞，格兰卡塔的罗不咯，哎，普罗庙阿啵，马尼阿啵，因，我听过。 ยัยปุ๊บพี่มาสามารถสามารถรู้ข้อจีรับบ่ทำไมแม่ปัตตามาเรื่องมันจะยาวบ่สิโรอันนี้สามารถได้อีกโมจ่าพี่มาว่าเอ่ยยองพี่มาโอมีดานาบ่เนาะสิบะสามารถได้อีกโยนีนี่ได้สิบมีมาดูว่ารู้เปลี่ยนวันละบ่เนาะ นอกจากนี้เพื่อเดือนธันวาคมนี้เสมาเนี่ยมาโรเสียมาลินเนี่ยเอาไอ้ลองกูปัญหาเยอะแค่ไหนแต่วันศุกร์ที่สี่อันนั้นเกี่ยวอะไรเสียจ้าวงาบิวามูเสียจ้าวมูเนี่ยเสด็จได้ช่วยเล็กแค่ไหนเลเวนเนี่ยมีนาเกะช่วยตัวเองอย่างไรจังตัวช่วยลมีตีส่งเงินรับเพื่อตัวเอาสู้อัตเต้วันก่อนเนี่ยยังงงจ้าก็ไม่บ้าเป้าเบี้ยบี ตัวช่วยลงตีส่งเงินอะไรลูกมูเซซี่เอาดาวดาเทียนช่วงอ่ะตีส่งอะไรจ้องยังงูพอพี่อ่ะท้าวอะไรพวกนี้ที่คุยกันยูเอเจสซี่ก็ช้าลงเดือดลูกที่ด่ากันด้วยกันยูซานี่จ้าวอะไรที่เช่นนี้ก็เป็นต้องได้จีเมสุนีด่าจ้าวที่พวกนี้ที่คุยกันเนี่ยยูเอเจสซี่อาศัยมาก็ช้าไปมาลงเดือดพงศ์นุ่มยู จะรู้ที่น่าขันเนี่ยมีขมันนะบ่เนาะที่สามัญญาโก้เอลูลูกผู้สวาเลยที่อันนี้ส่งรอยาวจ้าตางาชายาลอรอจะพอดูมายาเดชเนี่ยมาสีจ้าบ่เนาะสุดรอที่ที่น่าขันเนี่ยมาจ้ารอเอ็นมิวลูกนายแม่หาดีเลยไม่ตุยยาวบ่เนาะเอ็นมิวยาวจ้าตางาชายาลอสิ่งทุกข์ทุกเอ็นมิวลูกผู้สวาเลยแต่ไม่พินัยบุรีสุดรอจะรู้ที่น่าจ้ารอตาพ่อเอซีจีดคุกคุบ่ กูว่าเนี่ยเดี๋ยวชาสีมันลบไปมาลบได้ทั้งหมดสิเดี๋ยวเราจะได้ขันจารวดดูยงจีเลยนอกจากว่าจารวดเชนี่ปงสังกูจีเลยส่วนในยามมากายลาวดีลบได้ดูเลยอะ เพราะสโลเชนที่ทายาดันเช่นเนี่ยที่เกิดน้ำเชื้อปลาเรื่องปงสาวจีไลน์ตัวโตจิโอยงสังขับพิธาเรื่องปงในปงสาวมิวทรัพย์นี่แล้วอะไรอุสุไลน์เนี่ยมีเนี่ยเนี่ยมีพิธาอะไรบ้างมาส่วนไม่มาตานเนี่ยเนี่ยเจ้าจ้าจิงอาเจ้าชาวยาวเราส่วนบลูมาตานเลยทรัพย์มามูลูลูดาวยามามูลูจิมาเราอยู่สาเรื่อยอะไรเช่นนี้ทุกคนเมื่อกี้เดียวกูพิมามีเนาะทุ่งนั้นเส้นลายจะยาวเหมือนเลือดที่อยู่อะไรก็เช่นลูมิวริฮะแต่อยู่อะไรต่อจังดีเวมูอะคุล
ตัดที่มัสยิดเรื่องเช่นมุ่งมั่นพบว่าจันจานีราฮะมันเดียมาพบว่าเพื่อตัวไหนเดือดรู้ตัวสูบาร์เอยามาเสด็จข้ามายังไงตรงอ่ะยาสีเนี่ยเสด็จนั่นเสียเชียวเนี่ยยาดานนั่นเสียเล่ากูเสียเก็บีสิบเอ็งอุดียนีเสด็จเนี่ยมากองข้ามารู้สิบเอ็งอุดียนีมูเสียสก้ามาโนยูดาลูสูบาร์เอยาดานรู้สูสวยแล้ว ยอดาลุสุสวยเลยเกี่ยสุดท้ายเลยฉันรู้ยอดาเยี่ยดีอันนี้ฉันรู้ยอดาลุเบ้โหผิดไหมบ่อารู้จังมาติงการเลยรู้เรื่องเสร็จเสร็จนับรู้กลิ่นตัวชูกลิ่นส่วนมุสยิสขันมาขอตัวขอตัวมาตะขาเลยจ้ารอชิงชาวเดียไปเลยป่าเลยนับเลยนับรู้เนสเซนเลยนายว่าเนี่ยเลยสิเนี่ยเลยไม่เอี้ยบ้านเนี่ยชิงชาวเดียไปเลยป่ารอเอร์กลิ่นออกมาจับ
DNA sih dah lepas. DNA sih dah surat di siapa dia let hema spin apa ni lo spin go. Alung oh i tu di wada jaro di kongkama sih dong jaro niat dia. Mudari jaro spin niat juga. Nampro mose yes kama pian sih dah cima jaro pian nub le. Nak jual apa di Spain? Nak jual, na amuter mili Spain ni nak de. Sekarang ni luar amuter mili paro. Hidangan ni ya ubre saya tanya nemu. Tapi macam ni mune, mana mune pada de cahsi semuri malu nainggalu. Amu ma pobau ye kakeh melu, konjaga suware. Suya beka si semu galé. Amu ma pobau ye te. แต่มาพี่ไม่ใช่จังก้าวเว้มุกามยานี่ละจังเล็บเช็ดเดือดรูปเยาว์บาร์เลยจะมาเราดูมิวเรียดีอุบัติยาเจ้าอย่างนี้ปัตตาบีโรอาทิตย์มีมีชิมหูเลยมีไอ้ป่าวเองบาร์เลยอุมาสโลเชนเนาะเจ้าอย่างก็ตีส่งมีชุดเป็นเช็คเห็นเลยรูปเจ้าอย่างตีส่งมีส่วนอารมณ์ตัวเพลย์ได้มีตัวไก่ได้มีโอซัมเจ้าหน้าได้มีว่าที่ไอ้ตัวเย็นนี่มาทำมีอยู่เข้ามาไอ้รูปมีเพื่อเด็กสาวจะมาเราดูยาเลยบ่แล้วเมื่อไอ้ดิสิบินเดสก์ กูเลยกงลงเอฟเวนซ์กูยังว่าไปไล่เดลูบิโอเลยไอ้เกี่ยวกับยังเนี่ยพี่เราจะเอามาแต่ยังเนี่ยต้องไม่สวยยังยังจะมาเราด้วยหัวแค่ผู้พิจารณาเนี่ยที่จะยังลุงเนี่ยจะยังก็ยูบิโรมาโมเนี่ยยังเราก็ยูบิมาไอ้ลุงเนี่ยเราใหญ่ชาไล่เดปีนสเปนนู้นอยู่เดปีที่ยาบาสุบิไปไล่เดส่วนได้จะมาเราด้วยแต่ชาเอฟเวนซ์ก็ได้สั่งซีซีบัวพามาไม่เจออุปเชนี่เลยวะเนาะ นอกจากคุณจะรอที่แค่นั้นดีเอ็นเอซีโบโซลูชันเลยอุ้มมาไม่ได้มุ่งบาสเพื่อเดสุยปัจจัยนั้นส่วนเดียวพิลูชันนั่นดีแล้วแต่จะอัตราสารีบาริจันยูเรรูสุรามุเลจะมารู้ลงว่ามันลูกแค่ไหนบ่วิลันนี่เรื่อยๆจังลงเลยพิเศษบ่เนาะดีเอ็นเอซีซีสกุลเชื่อกุมีเรคับลูปงซามิวเนลลูกทาร์เลสุบิลามีเรคับจาร์สบินเฮียยูเรสุเรพีทัลลาร์บ่เนาะดาเลหุตเซนสกานเนจันทัลลาร์บ่จะมารู้เฮเบกปามายาเมวะดิสบินเนจิมปามายาเมตุลุนยัตทาร์สบินอ่ะดีเอ็
မှမဟုတ်ဘူးရဲ့အဲ့တော့အနည်းဆုံးကဒီ hair bag ပါရမယ်ဒီလိုရှင်တော့တရခန်စစ်မစစ်ဆိုတာကတော့ဟိုဒီသုံးသွားတဲ့ဆီယမတွေရဲ့လက်သေးကြအစာကြနဲ့အစာမျိုးတွေပေါ့အရေခွန်စလိုမျိုးတွေကုတ်ထားတဲ့အရာပြီးလို့ရှင်တော့ vagina sweat ပေါ့အခုမတိမ်မှုဖြစ်တယ်ဆိုတော့အဲ့ဒါနဲ့တိုက်ဆိုင်စစ်ဆေးရမယ်ဒါမှပဲအဖြေထုတ်နိုင်မယ်လို့ပြောရရှင်နောက်တစ်ဖက်ကတော့အစိုးရနဲ့ဒီပြည်သူရဲဘက်ကနေပြီးတော့မှစုံစမ်းချက်ပေါ့အဲ့ဒါကိုကြည့်မယ်ဆိုလို့ရှိရင်အဖြစ်မှန်ဖော်ထုတ်ရေးဆိုတာထက်ကမှဒီမြမတက်မတော်ကမကြင့်ပါဘူးဆိုတဲ့ဟာကိုလောက်တာမဟုတ်ပါဘူးတရခါမဟုတ်ပါဘူးဆိုတဲ့ဟာကို defense လုပ်တဲ့ shoot down ကနေပဲနဲ့လုပ်နေတာကိုတွေ့ရတယ်အဲ့ဆိုရင်တော့တို့အနေနဲ့လုပ်တယ်ဒီလိုပုံစံနဲ့လုပ်တယ်ဆိုရင်တက်မတော်ကမဟုတ်ပါဘူးဆိုတဲ့တက်တည်ထောက်ထားပြကောင်းပြနိုင်ပါတယ်သို့တော်လည်းပဲအမှန်တရားကဘာလဲဆိုတာပျောက်ကွယ်သွားနိုင်တယ်ပေါ့နော်လူမှုပတ်ဝန်းကျင်မှာထိတ်လန့်တုန်လှုပ်ဖွယ်ရာလူစားဆက်စုပ်ဖွယ်ရာဖြစ်ရဖြစ်ခဲ့တာကြောင့်မြမအစိုးရမှတာဝန်အများကြီးရှိပြီးဆရာမလေးမြောက်ကမဆုံးရှုံးနိုင်ခဲ့လို့နန်တောင်းအသင်းတော်နဲ့ဒေသခံတွေကလည်းတာဝန်ရှိတယ်လို့ခံစားနေရပါတယ်โอเคဒီအားလုံးပေါ်မှာတော့ကျွန်တော်တို့အတင်းတော်ရောဘောနော်ကျွန်တော်တို့ဒီအဲဒေတာခံနေမှာတော့တာဝန်တော့ရှိတာဘောနော်ဘာဖြစ်လို့လဲဆိုတော့ KBC ကနေကျွန်တော်တို့ဒီနမ်တာအတင်းတော်ကိုအဲဒီစမန်ညာကိုအလိုက်တယ်ဘောနော်အလိုက်ဆိုတော့ကျွန်တော်ဒေတာခံနေလဲဒီကောင်းကောင်းမွန်မွန်ပေါ့မဆောင်ရှောက်နေတာတော့ဒါကျွန်တော်ရဲ့အားနည်းချက်ဘောနော်အလိုဖြစ်သွားတာပေါ့